1968ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်88မောင်ရွှေဝင်းရှောက်ထားသူနှင့်ပြည်တော်စုမြန်မာနိုင်ငံရှောက်ထားခံရသူ EECN ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီး ဒေါ်ယူပါဆောင်မင်းမှဖက်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်ရာဇဝတ်အသေးအဖွဲ့ရှောက်လွှာတရားသူကြီးချုပ်ဒေါက်တာမောင်မောင်နှင့်တရားသူကြီးဦးကျော်စံဦးတို့ရှိတွင်မောင်ရွှေဝင်းရှောက်ထားသူနှင့်ပြည်ထောင်စုမြန်မာနိုင်ငံရှောက်ထားခံရသူရာဇဝတ်ကျင့်ထုံးပုံမှ968အရရှောက်ထားခြင်းရာဇသက်ကြီးပုံမှ 304ကကြီးအရပြစ်မှုမြောက်သောအရန်ပြုလုပ်မှုတို့မဟုတ်ပေါ်ရမှုကျူးလွန်ခြင်းရှိမရှိကိုအဓိကအားဖြင့်စစ်ဆေးရခြင်းအတိုက်ခံရသူကလည်းပေါ်ရသည်ဟုထင်ရှားလျင်တိုက်သူကလည်းရာဇသက်ကြီးပုံမှ304ကကြီးအရပြစ်မှုကျူးလွန်လျင်ပြစ်ဒဏ်ပေးရ၌ရှော့ပေါ့ပေးနိုင်ရုံသာရှိခြင်း ရန်ကားမှုကြီးသလောက်ပြစ်ဒဏ်မှလည်းကြီးလေရခြင်းဆုံးဖြတ်ချက်မော်တော်ကားဖြင့်တိုက်သူသည်ရာဇသက်ကြီးပုံမှ304ကကြီးအရပြစ်မှုမြောက်သောအရန်ပြုလုပ်မှုသို့မဟုတ်ပေါ်ရမှုကျူးလွန်ခဲ့ခြင်းရှိမရှိကိုအဓိကအားဖြင့်စစ်ဆေးရသည်ရှိသည်ဟုတွေးရလျင်အတိုက်ခံရသူဘက်မှလည်း အနေငယ်ပေါ်ရခဲ့ရုံမျှနှင့်တိုက်သူအပြစ်လွတ်နိုင်သည်မဟုတ်ချေအရန်မောင်းတပ်သူတို့သည်တဖက်မှပေါ်ရလျင်၎င်းတို့လည်းအပြစ်ကင်းစွာပေါ်ရခြင်းရန်ကားခြင်းပြုနိုင်သည်ဟုထင်မြင်ယူဆလေ့ရှိကြသည်ထိုယူဆချက်သည်မှားယွင်းသည်ကိုသတိထားသင်ကြပေသည်အတိုက်ခံရသူကလည်းပေါ်ရခဲ့သည်ဟု ထင်ရှားလျင်တိုက်သူကလည်းရာဇသက်ကြီးပုံမှ304ကကြီးအရာပြစ်မှုကျူးလွန်နေလျင်ပြစ်ဒဏ်ပေးရ၌ရှော့ပေါ့ပေးနိုင်ရုံသာရှိသည်မော်တော်ကားတိုက်မှုများမှာတနေ့ထက်တနေ့များပြားလာ၍အသေးအပြောက်များပြီးဒဏ်ရာရသူများမှလည်းမနှဲလှပေရန်ကားမှုကြီးသလောက်ပြစ်ဒဏ်မှလည်းကြီးလေးရပေမည် အယူခံတရက်လိုအတွက်ဦးတန်းအောင်အယူခံတရက်ခံအတွက်အစိုးရရှိနေကြီးဦးလှသိန်းတရားသူကြီးဦးကျော်စံဦးအယံမှုတွင်ရှောက်ထားသူအားဖအံမြို့ပထမရာဘတ်2ရာဇဝတ်တရားသူကြီးက၎င်း၏1965ခုနှစ်ရာဇဝတ်ကြီးမှုအမှတ်13တွင်1965ခုနှစ် ဩဂုတ်လ17ရက်နေ့ညနေ2:00ကျော်လောက်တွင်မြင်းလှဲတစ်ခုကို၎င်းကအရန်သို့မဟုတ်ပေါ်ရော်စွာပေတရာလမ်းပေါ်တွင်ခီးတဲတင်သုံးတန်မော်တော်ကားဖြင့်မောင်းနှင်ကြော်တက်ရ၌တိုင်မီ၍မြင်းလှဲပေါ်စီး၍ပါလာသောအသက်20ရှိအမျိုးသမီးမတ်စော်မီလာမှဒဏ်ရာများရ၍သေဆုံးပြီးအသက်62နှစ်ရှိ ဦးတော်မဲလူပြနှစ်မှာရင်ဘတ်တွင်အနေငယ်ပွန်ပဲ့သောဒဏ်ရာများရရှိသည့်ဖြစ်၍ရာဇသက်ကြီးပုံမှ304ကကြီးအရာရုံးတက်ရုံးစင်းထောင်နံတရက်နှင့်ဒဏ်ငွေ604ကျပ်ပေးဆောင်စီပြီးထိုဒဏ်ငွေအနက်တေဆုံးသူ၏မိဘသို့မဟုတ်အုတ်ထင်းသူတို့ငွေ900ကျပ်မြင်းလဲပိုင်ရှင် မောင်ပါလှိုင်လူပြရှိသူငွေ100ကျပ်နှင့်ဦးတော်မဲသူငွေ90ကျပ်ရော်ချင်းငွေအသီးသီးပေးဆောင်စီရန်စီရင်ချက်အမိတ်ချမှတ်ရာမကျေနပ်၍အစိုးရကိုစားအမှုလိုက်ရဲမှုကပြစ်ဒဏ်ကိုပုံမိုးတိုးမြင့်ပေးရန်ရှောက်ထားရာဆက်ရှင်တရားသူကြီးက၎င်း၏1965ခုနှစ် ရာဇဝတ်ပြင်ဆင်မှုအမှတ် 4 ဖာခုံးတွင်
陶侃瑞一用都真塞呀唐国亚乔塞乔库内乔塞未变塞木恩曼德亚十三里卡贵屯唐国亚乔塞乔库内苏莱拉内耶内瑞阿亚德亚杜吉乌切嘎乔塞德吉波马东亚里嘎吉杜迪亚班春节阿亚乔塔杜德亚坎迪ပြုလုပ်မှုကိုသိစေတန်ရာသည်ဟုတိလျက်နှင့်ပြုလုပ်ခဲ့သည်ဟုယူဆကားပြစ်ဒဏ်ကိုမူလယုံခချမှတ်ထားသောပြစ်ဒဏ်အပြင်အလုံးနှင့်ထောင်နှံ၃နှင့်ပိုမိုတိုးမြှင့်ပေးလိုက်ရာရှောက်ထားသူကထိုပြင်ဆင်မှုတွင်၎င်းအပေါ်နိုတစ်စင်စာအတီမဖြည့်၍တဖက်သက်ကြားနာစစ်ဆေးအမိတ်ချမှတ်ရာရောက်သည့်ဖြင့်ရာဇဝတ်ကျင်ထုံးပုံမှ961ကာကြီးအရာလျှောက်ထားပြီးထိုအမိတ်ကိုပယ်ဖျက်၍အမှုကိုပြန်လဲကြားနာပြီးမူလယုံ၏ပြစ်ဒဏ်စီရင်ချက်ကိုအတည်ပြုသို့မဟုတ်ပြစ်ဒဏ်ကိုပယ်ဖျက်ပြီးရန်အမိတ်သစ်တစ်ခုချမှတ်ပြီးရန်နှင့်ဤအမှုကိုကြားနာစစ်ဆေးပြီးအမိတ်မချမှတ်မီအတော်အတွင်ခံဝင်ဖြင့်လွတ်ထားရန်လျှောက်ထားရာဤယုံမှစုံစမ်းစစ်ဆေးပြီး1966ခုနှစ်နိုဝင်ဘာလ23ရက်နေ့စွဲအမိတ်ဖြင့်ခံဝင်နှင့်အချုပ်လွတ်နေထိုင်ခွင့်ပေးခဲ့ပြီးတရားဝင်အမိတ်တစ်ခုချမှတ်နိုင်ရန်တရားသူကြီးနှစ်ဦးပါဝင်သောဤခုံယုံမှကြားနာခဲ့လေသည်သက်တည်ထွက်ချက်များကိုပြန်လည်ဖတ်ရှုစစ်ဆေးကြည့်ရာညင်းလဲသည့်လမ်းလဝဲဘက်မှမှန်တွင်မောင်းနှင်သွားနေခြင်းမရှိဘဲလမ်းအလယ်သို့အနှဲငယ်တိမ်ပြီးသွားနေသောအခါရှောက်ထားသူသည်ညာဘက်လမ်းအဆုံးညခင်းကိုညာဘက်မော်တော်ကားဘိန်းနှင်း၍ကြော်တက်စဉ်ညာဘက်လဲဘိန်းကိုလဝဲဘက်ရှုံးကာဖြင့်ချိန်မိ၍လေပင်ကြိုးသွားချောင်းတွေ့ရှိရသည်လျှောက်ထားသူဘက်မှဟွန်တီးသည်ဆိုတော်ညာလေမော်တော်ကားစီးလာသူတို့ကတညီတညွတ်ထဲထောက်ခံခြင်းမရှိကြတော့လေမူလယုံကဟွန်တီးသည်ကိုလက်ခံခဲ့လေသည်အကြောင်းတော်ကအချင်းဖြစ်နေရာသို့တွားရောက်ကြည့်ရှုရာထိုနေရာသို့မရောက်မီလမ်းကွေ့သုံးခုကိုတွေ့ရှိခဲ့၍ဟွန်တီသည်ဆိုခြင်းမှာဖြစ်နိုင်သည်ဟုဆိုသည်အချင်းဖြစ်နေရာမှာလမ်းသည်ပြည့်ပြည့်ညီညာ၍ရောစင်းလျက်ရှိသည်မူလယုံ၏ထင်မြင်ယူဆသောအကြောင်းအရာမှာညင်းလဲသည်ပေါ်ပေါ်ဆဆလမ်း၏လဝဲဖက်ချမ်းမှမမောင်းနှင်ပဲလမ်းအလယ်သို့အနှဲငယ်တိမ်ပြီးမောင်းနှင်၍မော်တော်ကားမှလည်းကောင်းစွာလွတ်မြည်မဟုတ်သည်ကိုတိလျက်နှင့်ပင်မြက်ခင်းကိုတဖက်နှင်း၍ရံပြီးပေါ်ပေါ်ဆဆကြော်တက်ချောင်းပင်ဖြစ်သည်မူလယုံကအမှု၏အကြောင်းအရာများကိုချင်းချိန်၍ဥပဒေသဘောများကိုထောက်ရှုပြီးပညာပေးသည့်အနေဖြင့်တခြားသူများအားလည်းအဟံအတားဖြစ်စေနိုင်ရန်လျှောက်ထားသူသည်ပထမအကြိမ်ပြစ်မှုကျူးလွန်ခြင်းကိုထောက်ရှုလျက်ပြစ်ဒဏ်စီရင်ချက်ပေးခဲ့သည်ဟုအဆိုရှိသည်ဆက်ရှင်တရားသူကြီးကဟွန်တီးသည်ကိုလက်မခံခဲ့သည့်အပြင်လျှောက်ထားသူသည်အချင်းဖြစ်ပြီးတစုံတရာကိုမျှအကူအညီမပေးဘဲကားကိုမောင်းနှင်သွားသည်ဟုအဆိုရှိသည်ထို့ပြင်လမ်းမှာအစင်းဖြစ်၍မော်တော်ကားဆက်အရှိန်မှလည်းလှင်မြန်နေမည်ဖြစ်၍ဤကဲ့သို့ပင်ပြင်းထန်သောထိခိုက်မှုဖြစ်ရမည်ဟုယူဆထားသည်။အောက်ယုံများ၏စီရင်ချက်များနှင့်တက်သေးထွက်ချက်များကိုဖတ်ရှုစစ်ဆေးကြည့်ရာအငင်းမရှိနိုင်သောအချက်မှညင်းလဲသည်မိမိလမ်းမှန်လဝဲဘက်သို့မရောက်မီပင်လျှောက်ထားသူသည်မဆောင်ဘဲလမ်းအစင်းတွင်အရှိန်ဖြင့်ကြော်တက်ရာတွင်အခက်အခဲရှိမည်ကိုသိရှိနိုင်လျက်နှင့်မ
ညခင်ကိုနင်း၍ကြော်တက်ခြင်းသည်အယံမောင်းခြင်းဖြစ်သည်ရှောက်ထားသူသည်ဤကဲ့သို့အယံကြော်မတက်ဘဲတဖြည်းဖြည်းနောက်မှလိုင်၍မြင်းလဲသည်လမ်းလဝဲဘက်သို့ရောက်မှကြော်တက်ခဲ့လျင်ဤကဲ့သို့ဖြစ်မည်မဟုတ်ဘေးလမ်းမှလည်းကျင်းသည်ကိုရှောက်ထားသူကတရားပေမည်မြင်းလဲမောင်းသူသည် ပေါ်ရတော်လဲရှောက်ထားသူကတတိထာတင်သည်မြင်းလဲမောင်းသူပေါ်ရွေရှောက်ထားသူမှာအပြစ်မရှိဟုမဆိုနိုင်ပေတိုက်သူသည်ရာဇသက်ကြီးပုံမှ300လေးကကြီးအရာပြစ်မှုမြောက်သောအရန်ပြုလုံမှုသို့မဟုတ်ပေါ်ရမှုကျူးလွန်ခဲ့ခြင်းရှိမရှိကိုအဓိကအားဖြင့်စစ်ဆေးရသည် ရှိသည်ဟုတွေ့ရလျင်အတိုက်ခံရသူဘက်မှလည်းအနှဲငယ်ပေါ်ရခဲ့ယုံမျှနှင့်တိုက်သူအပြစ်လွတ်နိုင်သည်မဟုတ်ချေအယံမောင်းတတ်သူတို့သည်တစ်ဖက်မှပေါ်ရလျင်၎င်းတို့လည်းအပြစ်ကင်းစွာပေါ်ရခြင်းရန်ကားခြင်းပြုနိုင်သည်ဟုထင်မြင်ယူဆလေရှိကြသည်ထိုယူဆချက်သည်မှားယွင်းသည်ကို တတိထာတင်ကြပေသည်အတိုက်ခံရသူကလည်းပေါ်ရခဲ့သည်ဟုထင်ရှားလျင်တိုက်သူကလည်းရာဇသက်ကြီးပုံမှ300လေးကကြီးအရပြစ်မှုကျူးလွန်နေလျင်ပြစ်ဒဏ်ပေးရ၌ရှော့ပေါ့ပေးနိုင်ုံသာရှိသည်ဤအမှုတွင်ရှောက်ထားသူသည်ပြစ်ဒဏ်မကင်းချောင်းကိုတိကျစွာညှင်းဆိုခြင်းမရှိပေ ပြစ်ဒဏ်နှင့်ပတ်သက်၍စဉ်းစားရန်သာရှိပေသည်။ယခုအခါမော်တော်ကားတိုက်မှုများမှတနေ့ထက်တနေ့များပြားလာ၍အသေးအပြောက်များပြီးဒဏ်ရာရသူများမှလည်းမနှဲလှပေ။ရန်ကားမှုကြီးသလောက်ပြစ်ဒဏ်မှလည်းကြီးလေးရပေမည်။ယခုအမှုတွင်ရှောက်ထားသူသည်စိတ်ရှိရှိနှင့် ကြော်တက်နိုင်သောအချိန်ထိစောင့်ဆိုင်းနေခဲ့သင့်ပေသည်။ကြော်တက်နိုင်မည်ဟုအယံမှန်းဆယူခြင်းမှာမြားစွာမှားသည့်ဖြစ်၍မူလယုံမှပေးထားသောပြစ်ဒဏ်သည်ပေါ်လျော့နေပါသည်ဟုကျွန်ုပ်တို့ယူဆသည်။အချင်းဖြစ်သည်မှာတစ်နှစ်ခွဲခန့်ရှိနေပြီကတကြောင်မူလယုံကပေးထားသောပြစ်ဒဏ်များကိုလည်းကြေပြွန်အောင် ထမ်းဆောင်ခဲ့ပြီးဖြစ်သည်ကတကြောင်အပြင်ဤယုံတရားသူကြီးဦးချစ်ဤစီရင်ချက်အရာနှလနီးပါးခန့်ထောင်နန်းပို့မို့၍ကြားခံခဲ့ပြီးသည့်အကြောင်းများကိုထောက်ထား၍မူလယုံမှပေးထားသောအပြစ်ဒဏ်အပြင်ရှောက်ထားသူအားအလုံးချမ်းနှင့်ထောင်နန်းနှင့်နှစ်နှင့်ပို့မို့၍ကြားခံစေရန်ကျွန်ုပ်တို့က ပြစ်ဒဏ်တို့မြင့်၍အမိတ်ချမှတ်လိုက်သည်ပေးထားသောခံဝင်ချုပ်ကိုလည်းပယ်ဖြတ်လိုက်သည်